ကျွန်တော်တို့ကဆီယနာဆစနစ်တစ်ခုလုံးကိုပြပြချင်မို့ဖို့လုပ်နေတာတော့ကျွန်တော်ပြောချင်တာကဟတ်စကီတစ်စီးလောက်ပြချရုံနဲ့ကျွန်တော်တို့ကဂျင်နတ်နေမှာမဟုတ်ဘူးဟုတ်ကဲ့ဆိုင်ပကောလို့ကြည့်ကြတော့ကျွန်တော်တို့ပူပေါင်းတပ်ဖွဲ့တွေအလုံးကစီလဲလည်းနဲ့ပေါ့စီလဲနဲ့ဆိုတော့ဟတ်စကီကိုပြချနိုင်တယ်လည်းနဲ့မျိုးစားတော့ဘွားအဲ့ဒါဘိုင်ဖိုင်တော့လည်းဘိုင်ကြည့်ကြထိသွားတယ်ဘယ်နေရာကိုထိသွားလဲဆိုတော့တကျမသိပါဘူးကောင်းကင်ရမှာဆိုတော့လေထိပြီးတော့သူကသူစိတ်နိုင်တဲ့သူလွှတ်ချုံမဲ့နေရာကိုစိတ်ဖို့အတွက်ဘောလခဲဘျူဟာကိုကြိုးစားပြီးတော့ပြင်သွားပါတယ်အဲ့ကျွန်တော်မရောက်ပဲနဲ့နောက်တစ်စီးကသူ့ကိုလိုက်ပြီးတော့ကာမလောက်ပေးနေတော့ဗောနော်ဆိုတော့သူကဆေးရမဲ့နေရာမှာမရောက်ပဲနဲ့လက်ခုလက်မှာဗောနော်ဘောလခဲဘျူဟာဘောလခဲမြင်းနေတယ်မဟုတ်ပဲအဲ့ဒီမှာပြစ်ကြသွားတော့ပြစ်ကြသွားတော့ဒီဟာပြည့်တဲ့ပြစ်ထထားတဲ့ဆင်းတဲ့ဗောသူလူချင်းနဲ့နေရာသူပြမရောက်နိုင်နဲ့ကြသွားတော့ညာရင်မှာတော့၉ရောက်ပါတယ်ပြသူတို့ဘုံမူ၃ရောက်ไปหลอกป่าบุญ3รอบอ่ะ9รอบตีไปอัจฉาเสียรอบ4รอบเนาะทีละ4รอบดันยะเลย9รอบป่าได้ประมาณ9รอบตีแล้วก็4รอบดันไอ้4รอบดันได้4รอบก็เลยตัวปาเซปซี่น่ะสมมุติว่าตัวนี้ตีจะไม่ตีป่ะนั้นแต่ถ้าอย่างจะจะทีนี้ตัวอยู่ห่าเทศกาลนี้ถั่วลาไปแล้วลาไปแล้วเสร็จแล้วเสร็จแล้วသူရဟရဲ့ပိုင်စားတယ်လေသူတို့ကသူတို့မရှိတာလားမသိကျွန်တော်တို့တော့ကြည့်တဲ့ဗီဒီယိုဖိုင်ရဆိုရင်သူတို့ကလောအစနပြဖြောက်လိုက်တာပေါ့နော်ဒီမှာကတော့သူတို့ဒီဟိုစကီကတော့ဒီအပေါ်မှာပဲစင်းလာပေါ့စင်းလာအချိန်မှာကိုယ်ကနည်းနည်းစောင်းလိုက်ပေါ့နော်နည်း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 လေးစင်းလာလဲစင်ကြည့်တော့စောင်းလိုက်တယ်နည်းနည်းအချိန်မှာပဲလမ်းပြစ်လိုက်ပေါ့နော်ဒီမှာကိုယ်အေးနည်းနည်းထောက်ပြီးတော့လမ်းပြစ်လိုက်တယ်ကလေးကတော့တော်တော်လေးကောင်းပါတယ်။ကလေးကတော့နည်းနည်းလေးသူ့ရဲ့ချက်ရှိတယ်။အမေထိသွားတယ်။ဘွားအေးကတော့ထိသွားတယ်။ပြုတ်ကျတယ်ပေါ့